မင်္ဂလာပါရှင်ဆမ်နီ TV ရဲ့ Facebook ဆွေခဏကနေကြိုဆိုလိုက်ပါတယ်ဇူလိုင်လ6ရက်မနေ့ကလူမှုကွန်ရက် Facebook ဆာမျက်နှာရေးပေါ်မှာရေးပန်းစားခဲ့တဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးတဲ့အကြောင်းအရာကတော့ Changshin City မှာဖုန်းကုတ်ခံရတဲ့အကြောင်းအရာဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးဒီနေ့ Changshin City Sweet Village နေ့လယ်2:44မိနစ်မှာမြမတငယ်ချင်းဖုန်းခိုးယူခံလိုက်ရပါတယ်မြမတို့အပျော်လမ်းလျှောက်ရင်း Selfie ရိုက်လာတဲ့ပုံမှာမထင်မှတ်ပဲပြန်တွေ့ပါတယ်ကျောက်သွားတဲ့ဖုန်းမျိုးစားမှာ Vivo V5 Rose ကိုဖြစ်ပါရင်တင်ထားမိတဲ့အချိန်မှာလုံခြုံရေးဌာနကိုလည်းတင်ကြားထားပါရင်လိုချင်လို့ယူသွားတာဖုန်းပြန်မရမှန်းသိပေမဲ့ကျန်တဲ့လူတွေတင်ထားမိဖို့ပါလူများရဲ့နေရာတွေတွားရင်တင်ထားကြပါစိတ်နှလုံးလုံးပြောလိုက်မိတဲ့အချိန်မှာဖြစ်သွားတာပါလို့ရေးသားပြီးတပ်ပုံတွေနဲ့အတူနန်းလူနေမော်ရဲ့ Facebook စာမျက်နှာမှာဖော်ပြခဲ့ရမှာ Like လုပ်သူ4000ကျော်နဲ့ကျန်တဲ့ဝင်မြောက်သူ5000ကျော်ရှိခဲ့ပါတယ်ဒီကြောင်ရနဲ့ပတ်သက်ပြီးတော်လိုက်တာ selfie ဆွဲတဲ့အချိန်နဲ့ကွက်တည်ပဲမျက်နှာကိုထင်းနေတာပဲဒီလောက်လူအများကြီးကြားမှာရှင်းအောင်ရိုက်တဲ့အများလေးတော်တယ်အဲ့လိုလူမျိုးတွေမြင်မြင်မိပါစေတစ်ခိုးသေးမှမှဖုန်းတစ်ခိုးရဲ့အရင်ဆုံးပဲဆိုပြီးစစ်ဖို့တုံးဆက်တဲ့သူတို့ကအမှတ်ချက်ကြီးရေးသားထားတာကိုတွေ့ရပါတယ်နောက်ဆုံးတင်ဆက်ပေးတဲ့အကြောင်းအရာကတော့ရှင်နှစ်ပိတ်တာနဲ့မူညစ်စေဝါတွေဖန်ဆီးရနေတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီကြောင်ရနဲ့ပတ်သက်ပြီးရှင်နှစ်ပိတ်တာကားက5စီးသက်ဆန်360စီးပြားက12သိန်းကျော်နန်းလေးမှာမိထားတယ်ဖက်ရှင်လည်းမိထားတယ်လို့သိရပါတယ်စစ်စဲစဲဟုကနဦးသတင်းရထားပါတယ်လို့ရေးသားပြီးတပ်ပုံနဲ့အတူဇင်မိုးရဲ့ Facebook စာမျက်နှာမှာဖော်ပြခဲ့ရာ Like လုပ်သူ1000ကျော်နဲ့ပြန်လည်ဝင်ရောက်သူ1000ကျော်ရှိခဲ့ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်လို့ Facebook သုံးဆဲသူတို့ကဖက်ရှင်ရောတည်ကြလာပြောင်း Yes Scan ရောက်သွားရင်လမ်းကြုံစီးလာတဲ့သူတွေဖြစ်ပေါ်များပါတယ်ဖက်ရှင်အစ်စ်ဖြစ်ပါစေလို့ဆုတောင်းပါတယ်ဒါတွေလုံးလို့ဒီလောက်ထုံးနေတာပေါ့ခံလိုက်လုံရင်ခံရရမယ်လူသားတို့ခပေးရမှုရရှိတဲ့ဘဝကိုတည်ဆောက်တဲ့ကောင်းကြီးကြဆုံးပါပြီဆိုပြီးမှတ်ချက်ပြုရေးသားခဲ့တာကိုတွေ့ရပါတယ်။ Family TV ရဲ့ Facebook ပေးခဏကတော့ဒီလောက်ပါပဲ။ Family TV ပရိသတ်များအားလုံးရှင်းလင်းချမ်းမြေ့ကြပါစေလို့ဆုမကောင်းတောင်းလိုက်ရပါတယ်ရှင်။